စင်းနဲ့ရွှေမင်းသမီးလာတို့ရွာလူမဆူကွန်းအောင်ကိုင်းလာပြူကဘာကျော်များမြန်မာအာရှတလွားမော်ဒယ်မေရီရှုံးလိမ့်မယ်ဓမ္မမြည်နေကြီးဖြန်းတော့ရွှေရည်လန်းလေးပေါ့လဲရင်ရွှေရင်ကြော်ပြေးမဲ့တမောမောအလူမြေတလင်းရွှေရောင်စင်းရွှေသရာတွေဝင်လို့ပေါ့မိန်းကလေးများဟာထီအောင်လေးရသချင်းဆုံးအလူတော်လေးကမိုးတော့ညံအောင်ဆိုတီလို့သူကလေးနဲ့ကားလို့နေပြန်ရွှေရိုးမြင်သူများလည်းပြောအလူရှင်ကြီးလည်းပြောရတနာစိတ်လဲလူတော်ပြိသိပါမီဖြစ်လို့ပြောအလူရှင်ကြီးလည်းပြောမြင်သူများလည်းပြောရတနာစိတ်လဲမင်္ဂလာပြိသိပါမီဖြစ်လို့ပြောမန္တကြီးကလည်းရွှေအောင်စင်းနဲ့ဆန်ဝမ်းကြီးကလည်းရွှေအောင်စင်းနဲ့ရွှေတရားတွေရွှေလူဝင်းတော်ရွှေလူကြီးရဲ့အလူရှင်ပေါ်ကာလာသားများလည်းတော်တော်ချောတယ်ပြူတော်လေးများလည်းတော်တော်လာတယ်ရွှေလူကြီးကမြင်မြင်ဆိုင်ဆိုင်အားလုံးကြီးကငေးလို့ငိုင်း